မင်္ဂလာပါပရိသတ်ကြီးဒီကနေ့မှာတော့2005ခုနှစ်ကထွက်ရှိထားခဲ့တဲ့ကိုရီးယား action ဇာတ်ကားလေးကိုတင်ဆက်ပေးသွားလိုပါတယ်ဒီဇာတ်ကားလေးကတော့အိမ်ထောင်ရေးဖောက်ပြန်နေတယ်လို့တန်တရားရှိတဲ့အတွက်တထေးရဲ့အပျော်စနစ်ကိုမျက်စိတောက်ထောက်လိုက်ကြည့်ပေးဖို့တာဝန်ပေးခံထားရတဲ့လူဆိုးကိုင်းဝင်တယောက်အကြောင်းပဲဖြစ်ပါတယ်ဒါပေမဲ့သူဟာအမျိုးသမီးလေးကိုချစ်မိသွားခဲ့ပါတယ်အမျိုးသမီးလေးကတထေးခင်မောအပေါ်ဖောက်ပြန်နေတယ်ဆိုတာကိုသူသိသွားတဲ့အခါမှာလည်းသူမကိုမတတ်ဘဲနဲ့အသက်ချမ်းသာပေးလိုက်ဖို့သူဆုံးဖြတ်ခဲ့ပါတယ်သူရဲ့အမိတ်မနာခံမှုကနောက်ဆုံးမှကျွန်တော်တစ္ဆာဖောက်မှုတွေနဲ့တွေးထွက်တန်ရုပ်ဖြစ်စေတဲ့အခြေအနေကိုဥတီတွားစေခဲ့ပါတယ်။ဒါကြောင့်လူဆိုးကိုင်းဝဲမျိုးသားလေးအနေနဲ့ဘလို့အန်ဒီယာဝေကိုရင်ဆိုင်ကြုံတွေ့လာရမလဲ။တထေးအပျော်စနီးလေးအပေါ်မှာသူ့ရဲ့ခံစားချက်တွေကိုဝန်ခံပြီးတော့တထေးနဲ့လည်းပြန်လဲတင့်မြတ်ဖို့သူအခွင့်အရေးရနိုင်တော့မလား။ဒါဝေကိုတီးရဖို့အတွက်ကျွန်တော်နဲ့အတူစကားလေးကိုအဆုံးထိလိုက်ပါကြည့်ရှုပြီးဖို့တောင်းဆိုလိုက်ပါတယ်။ဟူကမစ္စတာကန်ဆွဲတထေးကြီးလက်အောက်မှာအလုပ်လုပ်နေတဲ့အစိမ့်မြက်လူမိုက်တယောက်ဖြစ်ပြီးလုံပိုင်ခွင့်တွေရရှိထားသူဖြစ်ပါတယ်။ဟူဟာတကိုထဲနေတတ်တဲ့အမျိုးသားငယ်လေးတယောက်ဖြစ်ပြီးတော့အကျဉ်းအနာကင်းမဲ့တဲ့တွေးအေးလူသက်သမားတယောက်ဖြစ်နာမည်ကြီးပါတယ်။သူ့ရဲ့တစ္ဆာရှိမှုကြောင့်မစ္စတာကန်ရဲ့ယုံကြည်မှုကိုရရှိထားပြီးတော့အယုံကြည်ရဆုံးလူယုံတော်တယောက်ဖြစ်နေပါတယ်။လက်ရှိမှာဆိုတော့သူဟာမစ္စတာကန်ရဲ့ဟိုတယ်ကိုဦးစီးစီမံပေးနေပြီးတော့ဟိုတယ်ကောင်းမွန်စွာနဲ့လုံခြုံအဆင်ပြေမှုလဲပတ်နိုင်အောင်အမြဲစူးစမ်းပေးပါတယ်။ဟူကသူကိုယ်တိုင်လူမိုက်တွေကိုလုတ်ခဲ့ဘူးတဲ့အတိုင်းဟိုတယ်ကနေထွက်သွားဖို့ကိုငင်းဆန်နေတဲ့ဧည့်သည်တချို့အားနင်းထုတ်ဖို့ဒါမှမဟုတ်ထိုးနှက်ဖို့ကိုဝန်မလေးလာပါဘူး။စိတ်အနှောက်အယှက်ဖြစ်အောင်လုပ်တဲ့ဧည့်သည်တွေကတော့ဝူရဲ့လက်ချက်ကြောင့်စူးရွာအထိုးခံလိုက်ရပြီးဒဏ်ရာတွေရသွားကြပါရီဟိုတယ်အထက်မှာပီကကတ်လုံနေတဲ့လူမိုက်တွေကတော့မစ္စတာကန်ရဲ့ပြိုင်ဖက်နောက်ထပ်လူမိုက်ခေါင်းဆောင်ဘက်ရဲ့လက်အောက်ကလူမိုက်တစ်ဖွဲ့ပဲဖြစ်ပါရီတနေ့မှာတော့မစ္စတာကန်ကလည်းသူတို့ရဲ့လုပ်ငန်းကိစ္စဆွေးနွေးကြဖို့ဝူကိုနေ့လည်စာအတူစားရန်ဖိတ်ပါရီမစ္စတာကန်ကနောက်3ရက်ကြာလုပ်ငန်းကိစ္စအတွက်ခရီးထွက်ဖို့ရှိနေခဲ့ပြီးဝူကိုအတော်ကလေးထူးခြားတဲ့တာဝန်တစ်ခုပေးအပ်ခဲ့ပါရီဒါကတော့ဆိုးဆိုရဲမိမလေးတယောက်ကိုစပိုင်လိုက်လုပ်ပေးဖို့ပဲဖြစ်ပါရီတကယ်တော့သူမကမစ္စတာကန်ရဲ့လိုအပ်အပျော်စနစ်တယောက်ဖြစ်နေခဲ့ပါရီမစ္စတာကန်ကအဆိုးကိုအရန်ချစ်ပေမဲ့အသက်အရွယ်ကွာခြားမှုကြောင့်သူမကနောက်ွယ်မှာဖောက်ပြန်နေနိုင်တယ်လို့တန်တရားဖြစ်မိပါရီမစ္စတာကန်ကသူရသမျှအချက်အလက်တိုင်းကိုသတင်းပို့ဖို့ဝူကိုပြောပါရီသူမဖောက်ပြန်နေတယ်ဆိုတာသိရှာပြီးဆိုရင်တော့သူမကိုတပ်ပစ်ဖို့ပါသူကခွင့်ပြုပေးထားပါရီဟူကသူ့ရဲ့တာဝန်ကိုစတင်ပြီးတော့ဆိုရဲ့အိမ်ကိုလာခဲ့ပါရီဟူကအပြစ်ကင်းတဲ့မျက်နှာလေးနဲ့လှလုံးပြီးမစ္စတာကန်နဲ့ရှင်မယ်ဆိုတော့အသက်အများကြီးကွာနေခဲ့တဲ့ဆိုကိုကြည့်ရင်နဲ့ဆွဲမဲ့နေမိပါရီသူဟာမစ္စတာကန်စီကနေလက်ဆောင်အဖြစ်ငှက်အိမ်မီးအိမ်လေးတစ်လုံးကိုဆိုကိုပေးပါရီဟူကမစ္စတာကန်ခရီးသွားနေစဉ်မှာသူမကိုစောင့်ရှောက်ပေးဖို့တာဝန်ပေးခံထားရတဲ့သူမရဲ့တီးတန့်ဘော်ဒီကအဖြစ်မိတ်ဆက်ပါရီဟူကသူမကိုစောင့်ကြည့်နေတော့မယ်ဆိုတာကိုသိပြီးဆိုကလည်းအနေခက်ကြောင်ပြသကဟူကိုတာဝန်ကနေထုတ်လိုက်ပါရီဒါကြောင့်ဟူဟာသူမကိုလွတ်အပ်ပြီးတော့လိုက်ရှောင်းရကသူမတွားသမျှနေရာတိုင်းကိုလိုက်ကြည့်ရပါရီတမနဲ့ခင်မှာတော့မမျောလင့်ထားပဲနဲ့ဆိုဟာမနဲ့အစောကြီးဖုန်းဆက်လာပြီးတော့သူမနဲ့အတူနေလေစာလိုက်စားပေးဖို့ဟူကိုပြောလာပါရီဟူနဲ့ဆိုရိုကနေလေစာအတူစားကြရင်နဲ့စကားပြောဖြစ်ကြပါရီဆိုကအစင်အပေါ်မှာတရောကြီးနဲ့ရှေးတရှင်းကိုဖျော်ဖြေနေစဉ်ဟူကတော့သူမရဲ့ဖျော်ဖြေမှုကိုကြိတ်ပြီးတော့သဘောကျနေခဲ့ပါရီဆိုနဲ့တရက်တာကုံဆုံးပြရနောက်အမြဲတမ်းအထီးကျန်နေခဲ့ပြီးတငယ်ချင်းတယောက်မှမရှိတဲ့ဟူကမရည်ရွယ်ပဲနဲ့သူမအပေါ်ခန်းစားချက်တွေစတင်ပေါက်ဖွာလာခဲ့ပါရီသူမကိုချစ်ဖို့အတွက်ဒါဟာအချိန်ကောင်းတစ်ခုပဲလို့သင်တို့ထင်ပါသလားဟူဟာဆိုကိုအမြဲမပြတ်စောင့်ကြည့်နေခဲ့ပြီးတော့သူမအမျိုးသားတယောက်နဲ့တွေ့နေတာကြောင့်တန်တရားဖြစ်လာမိပါရီအဲ့ဒီအမျိုးသားကသူမကိုအိမ်လိုက်ပို့ပေးပြီးတော့သူမကလည်းဒီအတိုင်းပဲအိမ်အထဲဝင်သွားတာကြောင့်အစကတော့ဒါကသူမရဲ့တငယ်ချင်းဖြစ်ရမယ်လို့ထင်ခဲ့ပါရီဒါကြောင့်ဝူကလည်းဒီအကြောင်းကိုမစ္စတာကန်အားသတင်းမပို့ခဲ့ပါဘူးဒါပေမဲ့အချိန်နောက်ကျနေပြီဖြစ်တဲ့တင်ရမှာဆိုတော့အမျိုးသားကသူမရဲ့အိမ်မှာနေသွားခဲ့ပါရီဝူလည်းပဲသူမရဲ့အိမ်အထက်ကိုပြေးဝင်သွားခဲ့ပြီးတော့အဲ့ဒီအမျိုးသားကရေရှိုးပြီးထွက်လာတာကိုတွေ့လိုက်ရပါရီဆိုတကယ်ဖောက်ပြန်နေတယ်ဆိုတာကိုသိသွားတဲ့အခါမှာတော့ဝူကလည်းအမျိုးသားကိုထိုးနဲ့ကန်ကြောက်လျက်ဒီကိစ္စကိုကိုယ်တိုင်ကင်တွယ်ဖို့ဆုံးဖြတ်လိုက်ပါရီဆိုကအလွန်အထိတ်တလန့်ဖြစ်နေခဲ့ပြီးငိုယိုနေခဲ့ပါရီဝူကမစ္စတာကန်ကိုဖုန်းလမ်းဆက်ဖို့ချက်ချင်းဖုန်းကိုထုတ်လိုက်ပေမဲ့ဆိုကိုတနာပြီးတော့ချစ်မိနေခဲ့တာကြောင့်ဖုန်းမဆက်လိုက်တော့ပါဘူးဝူဟာသူတို့တွေတွေ့ခဲ့ကြတယ်ဆိုတာကိုတော့မေ့ပြစ်ပြီးတော့နောက်ထပ်ဘယ်တော့မှထပ်မတွေ့ဖို့တတိပေးလိုက်ပါရီဆိုကဝူဟာသူ့ဆရာကိုပြန်မတိုင်ကြတာကိုမယုံနိုင်ဖြစ်နေခဲ့ပြီးဝူကိုစိတ်တို့ကတွန်းထုတ်ခဲ့ပါရီဆိုနဲ့စကားများပြီးတော့တိုက်ခန်းကိုပြန်လာခဲ့စဉ်ဒစိန်တယောက်ကသူ့စီကိုရှီကပ်လာခဲ့ပြီးတော့ဟိုတယ်မှာတူထိုးခဲ့တဲ့ပြိုင်ဖက်လူမိုက်အဖွဲ့ကိုတောင်းပန်ပါမဟုတ်ဘူးဆိုတော့ကန်ဆိုးမှုတွေဖြစ်လာလိမ့်မယ်လို့ချိန်ချပါရီဝူကလီလူရှုလိုက်ပြီးတော့မောင်းထုတ်လိုက်ပါရီဝူကဆိုဖောက်ပြန်နေကြောင်းကိုဖုံးကွယ်ထားမိပြီးတော့သူတို့ကိုအတက်ပါချမ်းသာပေးလိုက်တာကမစ္စတာကန်ရဲ့အမိတ်ကိုမနာခံမိတဲ့အတွက်ကြောင်းကြနေမိပါရီဒါပေမဲ့သူဟာအမှန်အတိုင်းပြောလိုက်မယ်ဆိုရင်လေမစ္စတာကန်ကသူမကိုတပ်ပစ်မှတေရှာနေကဒီလိုမျိုးတော့မဖြစ်စီရှင်ပါဘူးအဲ့ဒီညမှာဒီအကြောင်းတွေကိုတွေးရင်းနဲ့ပဲသူကအိပ်ပျော်သွားခဲ့ပါရီတိမကြခင်မှာတော့သူပြန်နိုးလာခဲ့ပြီးသူ့ကိုရိုက်ဖို့အတွက်လက်နက်တွေကင်ထားလျက်လူမိုက်တစ်ဖွဲ့ဝိုင်းထားတာကိုတွေ့လိုက်ရပါရီဟူကထွက်ပြေးဖို့အချိန်မရလိုက်ပဲနဲ့ပြန်လေမတိုက်ခိုက်နိုင်ခဲ့ပါဘူး
လူမိုက်တွေကသူ့ကိုပြန်ပေးဆွဲလာကြပြီးတော့စွန့်ပြတ်ထားတဲ့ကိုရန်အလွတ်ကြီးတစ်လုံးကိုခေါ်လာကြပါတယ်သူစီမှာလည်းအခွင့်မတာဖြစ်နေခဲ့ပြီးခေါမိုးအပေါ်မှာကျိုးရှိခံထားရရှာပါတယ်လူမိုက်ခေါင်းဆောင်ဘက်ကလည်းမကြခင်ရောက်လာခဲ့ပါတယ်ဘက်ကသူ့အဖွဲသားရဲ့ပေါ်မှာလုတ်ခဲ့တာရဲ့အတွက်ရဲရဲဆက်ဆက်ငင်းပန်းနှိပ်စက်နေပါတယ်အဲဒီနောက်ဘူးကိုတတ်လိုက်ဖို့ဘက်ကသူ့ရဲ့လူတွေကိုအမိန့်ပေးပါတယ်ဘူးကမတတ်ဖို့တောင်းပန်ရမယ့်အစားဒေါတာတွေကိုချပြလိုက်ပြီးဘက်သူ့ကိုငင်းဆဲနေတာတွေကိုဘယ်တော့မှမမိတ်ဘူးလို့ပြောလိုက်ပါတယ်အသက်မခံရခင်လေးမှာပဲဘူးကစားထားသမျှကိုအန်ချလိုက်ပါတယ်လူမိုက်တွေကလည်းစိတ်ပြတ်သွားကြပြီးတော့သူ့ကိုအောက်ချပေးဖို့ဆုံးဖြတ်လိုက်ကြပါတယ်သူတို့ကဝူရဲ့ခေါင်းကိုအိတ်ဆွထားပြီးတော့မိုးရွာကြီးအထဲတနေရာမှာပြစ်ချခဲ့ကြပါတယ်လက်တွေကိုကျိုးရှိခံထားရဆဲဖြစ်လျက်ဝူကနောက်ဆုံးတော့သူ့ရဲ့ခေါင်းကအိတ်ကိုချွတ်နိုင်လိုက်ပါတယ်အဲဒီနောက်ကားတွေကဝူစီကိုမောင်းလာကြပြီးတော့အမဲဝအမျိုးသားတွေကဆင်းလာကြပါတယ်အဲ့ဒီလူတွေကတော့တခြားသူတွေမဟုတ်ဘဲနဲ့မစ္စတာကန်နဲ့အဖွဲ့ပဲဖြစ်ပါတယ်မစ္စတာကန်ကသူ့ရဲ့အယုံကြည်ရဆုံးလူတစ္ဆာဖောက်တာကိုခံရပြီးနောက်စိတ်ပြတ်မိတဲ့အကြောင်းလာပြောပါတယ်မစ္စတာကန်ဟာဘာကြောင့်လဲလို့မေးပေမဲ့လည်းဝူစီမှာရှင်းပြစရာမရှိခဲ့ပါဘူးဝူအတွက်ကတော့ဒါဟာပြောမပြနိုင်တဲ့ရုပ်တရက်ခန်းစားချက်တစ်ခုဖြစ်ခဲ့ပြီးဒီခန်းစားချက်ကဒီလိုအခြေအနေမျိုးကိုဖြစ်လာစေခဲ့ပါတယ်သူ့ရဲ့နှလုံးသားအင်ငယ်လေးအထဲမှာနဲ့စိတ်အထဲမှာတစုံတရာဝင်မွေတွားခဲ့ပါတယ်ဒါကအဆိုးအတွက်သူ့ရဲ့အချက်တွေလည်းဖြစ်နေနိုင်ပေမဲ့သူ့ရဲ့ဘဝမှာအထီးကျန်မှုကိုပထမဆုံးအခြေအနေနဲ့သူတဘောပေါက်လိုက်တာလည်းဖြစ်နိုင်ပါတယ်ဘာပဲဖြစ်ဖြစ်ဒါကဝူမစ္စတာကန်ကိုရှင်းပြဖို့ဘယ်တော့မှမမြင်နိုင်တဲ့ခန်းစားချက်တစ်မျိုးပဲဖြစ်ပါတယ်မစ္စတာကန်ကသူ့လူမိုက်အဖွဲ့အစည်းဘူးကိုလက်လွဲပေးလိုက်ပြီးတော့ဒါကိုဖြည့်ရှင်းလိုက်ဖို့လူယုံတော်အစ်စ်ကိုအမိန့်ပေးလိုက်ပါတယ်အဲ့ဒီလူယုံတော်အစ်စ်ကဝူရဲ့လက်ကိုကွာရှင်တလက်နဲ့ရေးရဆက်ဆက်ရိုက်ပစ်လိုက်ပါတယ်ဝူရဲ့လက်တွေကအလုံးအမင်းတွေးတွေထွက်ကုန်ပါတယ်ဒါပေမဲ့ဒီမှာတင်အဆုံးမသက်သေးပါဘူးဝူကိုရွှွန့်တွင်းတွင်းအထဲမှာတွန်းပို့ပြီးအရှင်လက်မြေမြုပ်ပစ်ပါတယ်ကန်ကောင်းစွာနဲ့ပဲဝူကအတက်ရှိနေသေးဆဲဖြစ်ပြီးတော့ရွှွန့်အထဲကနေပြန်ထွက်လာနိုင်အောင်ရုန်းကန်နေရပါတယ်လူမိုက်တွေကသူပြန်ထွက်အလာကိုတမင်စောင့်နေကြတာဖြစ်ပြီးတခြားတနေရာကိုခေါ်သွားကြပါတယ်ဝူကိုမစ္စတာကန်စီဖုန်းဆက်ပြီးတော့ခွင့်လွှတ်ပေးဖို့တောင်းဆိုရတဲ့အတွက်ဒုတိယအကြိမ်အခွင့်အရေးပေးပါတယ်ဝူကဖုန်းကိုထုတ်လိုက်ပြီးတော့မစ္စတာကန်ကိုဖုန်းဆက်တောင်းပန်ပါတယ်ဒါပေမဲ့လူမိုက်တွေတတိလက်လွတ်ဖြစ်နေတဲ့အချိန်မှာဝူကသူတို့အားလုံးကိုတယောက်တည်းတိုက်ခိုက်ပြီးတော့ဒီနေရာကနေထွက်ပြေးလာနိုင်ခဲ့ပါတယ်တကယ်တော့ဝူစီမှာမစ္စတာကန်ကိုပြန်လဲတောင်းပန်ဖို့အတွက်ရွယ်ချက်မရှိဘဲနဲ့သူ့ကိုလုတ်ခဲ့တာရဲ့ပုံမှာလက်စားပြန်ရှိမယ်လို့ကြိမ်ဝါလိုက်ပါတယ်လူမိုက်အဖွဲ့ရဲ့လက်ကနေလွတ်မြောက်လာပြီးနောက်ပုံအောင်ရနေရာကိုတွားပြီးတော့မစ္စတာကန်ကိုလက်စားရှိနိုင်ဖို့အတွက်အစီအစဉ်ဆွဲပါတယ်သူတို့ရဲ့အစီအစဉ်ကိုအကောင့်အထည်မဖော်နိုင်ခင်လေးမှာပဲဝူကဆိုဝဲရှင်နေတဲ့ညမီးအိမ်လေးကိုနှုတ်ဆက်လက်ဆောင်အဖြစ်သူမရဲ့အိမ်အရှိမတွားချပေးခဲ့ပါတယ်အဲဒီနောက်တော့မစ္စတာကန်ရဲ့လူအဖြစ်သူ့ကိုတီးထားတဲ့လက်နက်အယောင်ဝယ်သမားတယောက်စီလက်နက်တချို့ကိုတွားဝယ်ခဲ့ပါတယ်သူတို့အယောင်အဝယ်ဖြစ်တော့မယ့်အချိန်မှာတော့အယောင်အဝယ်သမားကဝူဟာမစ္စတာကန်ရဲ့လက်ထောက်မဟုတ်တော့ဘူးဆိုတာကိုတီးတွားခဲ့ပါတယ်ဒါကြောင့်အယောင်အဝယ်ကနေတနတ်ပစ်ပွဲဖြစ်သွားခဲ့ပြီးဝူကအဲ့ဒီနေရာမှာရှိသမျှလူရဲ့အားလုံးကိုတပ်ပစ်လိုက်ပါတယ်အဲ့ဒီနောက်လက်နက်တွေအားလုံးကိုခိုးယူပြီးတော့သူထွက်လာခဲ့ပါတယ်အခုတော့ဝူဟာဘက်နဲ့မစ္စတာကန်အပေါ်လက်စားရှိဖို့ယုံကြည်မှုရှိနေခဲ့ပါပြီသူကပထမဆုံးအနေနဲ့ရေခဲပြင်စကိတ်အကွင်းမှာလာတွေ့ဖို့ဘက်ကိုချင်းလိုက်ပါတယ်သူတို့စကားစများကြပြီးတော့ဘက်ကဝူကိုခိုးကြောင်ခိုးရဲနဲ့ဓာတ်နဲ့အချက်ပေါင်းများစွာထိုးလာခဲ့ပါတယ်ဝူနာကျင်နေရတာကိုတွေ့ပြီးတော့ဘက်ကစိတ်လို့ရှောင်းနေကဝူသူ့ရဲ့အိတ်ကထဲကနေတနတ်ထုတ်လိုက်တာကိုသတိမထားမိလိုက်ပဲနဲ့တီအောင်အပြစ်ခံလိုက်ရပါတယ်ဝူကဘိုက်ဒန်ယာတွေရထားပြီးမြဲလဲမစ္စတာကန်နဲ့အဖွဲ့ရှိနေတဲ့မစ္စတာကန်ရဲ့ဟိုတယ်ကိုရောက်အောင်တွားခဲ့ပါတယ်ဟိုတယ်ကိုရောက်လာတဲ့လူမိုက်တွေအားလုံးကိုချက်ချင်းစတင်ပစ်တက်ခဲ့ပါတယ်မစ္စတာကန်ရဲ့လူရုံတော်အဖြစ်သူနဲ့အတူအလုပ်လုပ်ခဲ့တဲ့တွဲဖက်ဟောင်းကိုပါသူကတပ်ပစ်လိုက်ပါတယ်အားလုံးကိုရှင်းထုတ်ပြန်နောက်ဆုံးမှစတော့သူ့ရဲ့တထေဟောင်းမစ္စတာကန်နဲ့တွေ့ခွင့်ရတွားခဲ့ပါတယ်ဝူကတူစီမှာ9နှစ်အကြာအလုပ်လုပ်ခဲ့ပေမဲ့လည်းဘယ်လိုမျိုးစူးစူးရွာအနှိမ့်ဆက်ခံရကြောင်းနဲ့ဒီနှစ်တွေအားလုံးအတွင်းမှာလည်းခွေးတကောင်လိုဆက်ဆံခဲ့ရကြောင်းကိုခါတီးစွာနဲ့ဖွင့်ရခဲ့ပါတယ်မစ္စတာကန်ကဘာမှပြန်မဖြေဘဲနဲ့ဝူဒီလိုလောက်ရတာဟာစိုးကြောင်လားလို့မေးပါတယ်ရုတ်တရက်ဆိုသလိုပဲဝူကမစ္စတာကန်ကိုတေအောင်ပြစ်တက်လိုက်ပါတယ်ဒါပေမဲ့ဆလန်ကဒီမှာတင်မပြီးသေးပါဘူးတစ်ဖက်ကဘက်ရဲ့လူယုံတော်တွေဟာသူ့ကိုလက်စားရှိဖို့အတွက်လိုက်လာကြပြီးတော့အပြန်အလှန်ပစ်ခတ်ကြပါတယ်ဝူကဘက်ရဲ့လူတွေအားလုံးကိုတက်ပစ်လိုက်ပေမဲ့သူကိုယ်တိုင်ကလည်းခေါင်းကိုတနက်ထိသွားခဲ့ပါတယ်စကားအဆုံးသတ်မှဆိုတော့ဝူကဒဏ်ရာများစွာရထားလျာတေးလူစစဲအခြေအနေနဲ့ထိုင်နေတာတွေ့နေရပါတယ်သူကဆိုကိုဖုန်းဆက်ဖို့စူးစမ်းပေမဲ့ဖုန်းကလွတ်ကျသွားပြီးတော့ဆိုနဲ့အတူရှိခဲ့တဲ့တရက်ထဲတော်နီကိုပြန်သွေးမိဖို့ဖြစ်လာစေခဲ့ပါတယ်သူ့ရဲ့အသွေးမညံ့ထဲမှာဆိုတော့သူမတရောကြီးထိုးနေတာကိုတူကြည့်နေခဲ့ပြီးခန်းစားချက်တွေအပြည့်နဲ့ပြန်လွှမ်းနေခဲ့ပါတယ်ရှာရှာပပအားရကျင်းဖွယ်အချိန်လေးတစ်ခုအတွင်းမှာစကားတကားလုံးမှာပထမဆုံးအချိန်အနေနဲ့သူကလည်းပြုံးလိုက်ပါတယ်ဒီအမတ်တရအချိန်လေးကိုပြန်သွေးရင်းနဲ့မျက်ရည်ကျမိနေတဲ့အချိန်မှာပဲသူတက်ခဲ့တဲ့လက်နက်အယောင်ဝယ်သမားရဲ့ညီကရောက်လာခဲ့ပြီးတော့သူ့ကိုတပ်ပစ်လိုက်ပါတယ်ဟူကနောက်ဆုံးထွက်တက်မှာတော့မှဆိုကိုသူ့ရဲ့ခန်းစားချက်တွေဝန်ခံခွင့်မရခဲ့တဲ့အတွက်တရားတာမတန်ဘူးလို့တင်တို့ထင်ပါသလားကိုရိုင်းတေဖို့အထိစွန့်စားခဲ့ပြီးတစုံတယောက်ရဲ့အသက်ကိုချမ်းသာပေးလိုက်ရတာကောတန်တယ်လို့ထင်ပါသလားကွန်မန့်ထဲမှာဝင်ရောက်ရေးပေးသွားကြပါအောင်နော်ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ